သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1390ခုနှစ်ဥဒုကိမန္တနွေဥဒုနွေကာလမြေုံလာပြည့်ကျော်၄ရက်2008ခုနှစ်ချောင်းလအပိုင်းချောင်းလ23ရက်နေ့တနင်္လာနေ့နံနက်တွင်နန္ဒအနန္ဒငါးပါးနဲ့ကျေးဇူးတော်ရှင်ဇာတိတော်ဆရာတော်ပြန်ကြီးအားဥထိတ်ထားပြီးတော့ဖခင်ကြီးစနုဥပတန်နဲ့မိခင်ကြီးဓမ္မမလေးတို့အားရည်စူးပြီးဆင်ရင်ချင်းပါတဲ့ဓမ္မသဘင်အဓိကအပြင်ကတော့သုံးလောကထွတ်တာသဘင်ကိုဘုရားရှင်ကိုတော်မြတ်ကြီးအားဗုဒ္ဓဘိသေကအနိကစားတင်ဆင်ရင်ချင်းပါတန်ခါတော်အရှင်မြတ်တွေကြွားရောက်ဗုဒ္ဓဘိသေကအနိကစားတင်ဆင်ရင်ချင်းပါတရဏဂုံသီလတွေခံယူဆောက်တည်အာဇုံဆက်ကလူတန်ဓမ္မလူတာရှင်စကိနဆရာတော်အတွက်လောကကံမနှစ်သိအလူပင့်တန်ငါကျန်တဲ့၄ဘာအတွက်နှစ်ပေါင်းစီအလူသောတပန်စီလူတော်အတွက်၁၀သိအလူပင့်တန်ငါတန်ငါတော်၅ဘာအတွက်သင်္ကန်းထီးဖလက်ယဧကထိုင်အစရှိသည့်အပြင်ပရိက္ခဏတစုံစီမခင်ကြီးခေါ်မှတ်မုံမှုမြတ်ကဓမ္မလူတာတဏ္ဍရတ္တတောယစကိနရမအကြောင်းတက်ခြိုက်ထူဓမ္မလူတာအကြောင်းအတွက်အုတ်ရည်ကံအတွက်၁၀သိန်းချက်ကလူတန်းလို့။နောက်အုတ်ရည်ကံအတွက်၁သိန်းလူတန်းလို့စတဲ့ကုသကောင်းမှုတွေ။ပြုတဲ့ပွဲသူပြုတဲ့ပွဲဓမ္မသဘင်၌ဟောကြားအပ်သော။ပိဋကတ်သုံးပုံဤကင်၅ရဓမ္မခန္ဓာပေါင်း၈၄၀၀တို့တွင်ဘုရားရှင်ကိုတော်မြတ်ကြီးနိဗ္ဗာန်ရောက်ကြောင်းဟောတော်မူခဲ့တဲ့တရားတော်ဒီတဲကသတ္တုတ္တဘုဖြစ်တဲ့မဟာသတိပဋ္ဌာန်သုတ်တံတရားတော်ခဏိဆိုရင်တော့သတိပဋ္ဌာန်တရားတော်သတ္တမပိုင်6ခုမြောက်ဖြစ်သွားအများကလည်းသတိပဋ္ဌာန်သုတ်ဆိုရင်ဒါတရားအလုံးအထုံးရင်သတိပဋ္ဌာန်သုတ်လည်းလွတ်တာမရှိဘူးလို့ဒီလိုပဲဆိုရတာလည်းရှိတော့သတိပဋ္ဌာန်သုတ်ဆိုတာဘာလဲလို့သိအောင်ပြောပြခြင်းပြောပြခြင်းတော့ပါဠိစကားတွေနဲ့ပါဠိတော်ကိုမသိပြန်အားကြောင့်ဝမပြန်ပြီးအထာဂရံဆရာကြီးရေးတဲ့အထာဂရံပါဠိတွေဆိုပိုနားမလည်လို့မြန်မာပြန်ပြီးဒါတိဖတ်တလားဆိုတော့လေဒါဒီလည်းမဖတ်ကြပါတရားရခြင်းနဲ့တရားသိခြင်းနဲ့ဆိုပေမဲ့လို့ဒါမျိုးစာတွေကြာမဖတ်ဒါပေမဲ့ဒီမြန်မာပြန်လေးကိုပဲပါဠိတော်မြန်မာပြန်အထာဂရံမြန်မာပြန်ဖတ်နောက်ဒီကမြန်မာပြန်ပြီးဒီကမြန်မာပြန်ဖတ်ပြန်တော့တကယ်ချင်းလေးဝင်ဝင်ကိုသဘောပေါက်သလားဆိုတော့သဘောပေါက်ဖြစ်ဖို့ကအားနေလိမ့်မယ်ထင်လို့ဒီတရားတွေကိုဟောဟောပြီးနေတာဧကယနောယံဘိခဝိမကောတတ္တနံဝိသုဒ္ဓိယသောကပရိဒေဝနံတမတိကမယဒုက္ခဒေါမနတနံအထင်ကမယညာယတအဓိကမယနိဗ္ဗာနတသစ္စိကရိယာယတိယတိတံစတ္တာရောကတမေစတ္တာရောပฏิပဋ္ဌာနာတိပฏิပဋ္ဌာန်၄ပါးရဲ့အကျိုးတွေပြောနေတာဏိဒံပေါ့လေကျင့်ရမှာကတော့ကာယကာယ ानु ပတ်တိဝိရတ္တိအတ္တပိသမ္ပဇာနောတတိမဝိနည်းယလောကေအဘိဇာဒေါမနတံအဲ့လိုပဲစိတ်တိစိတ်တ ानु ပတ်တိဝေဒနာတုဝေဒနာ ानु ပတ်တိဝိရတ္တိစိတ်တိစိတ်တ ानु ပတ်တိဝိရတ္တိဓမ္မေတုဓမ္မ ानु ပတ်တိဝိရတ္တိအတ္တပိသမ္ပဇာနောတတိမဝိနည်းယလောကိဘိဇာဒေါမနတာဒါကျင့်ရမယ်ကျင့်ပုံကျင့်နည်း၄မျိုးပြောတာအဲ့ဒီကျင့်ပုံကျင့်နည်းမျိုးနဲ့သက်ဆိုင်တာရောတရားပါဠိတော်တွေကရောကိုရှေ့ကဏိဒံအကျိုးတွေပြောကြတယ်ကတခုစီပြောပြောပြီးခဲ့တာဒါကတည်းကဆရာမြတ်ကြီးပြောတဲ့စကားတွေကိုလည်းပြောပြီးတယ်တရားပါဠိတော်တွေကိုလည်းပြောပြီးတေကယနောယံဘိက္ခဝိမက္ခောတတ္တနံဝိသုဒ္ဓိယတတ္တဝါတွေစင်ကြယ်တယ်ကိုယ်စင်ကြယ်ဖို့အဓိကမဟုတ်ဘူးစိတ်စင်ကြယ်ဖို့စိတ်စင်ကြယ်ဖို့အဓိကသောကပရိဒေဝနံတမတိကမာယဆိုရင်ပူဆိုးတဲ့သောကကိုလွန်မြောက်တဲ့ငိုကြွေးတဲ့ပရိဒေဝကိုလွန်မြောက်တဲ့ဒုက္ခဒေါမနတနံအထင်ကမာယကိုယ်ဆင်းရဲမှုဒုက္ခကိုလွန်မြောက်တဲ့စိတ်ဆင်းရဲမှုဒေါမနတကိုလွန်မြောက်တယ်ဒီနေရာမှာကိုယ်ဆင်းရဲမှုဒုက္ခကိုလွန်မြောက်တယ်ဆိုတာကိုယ်ကောင်ကြီးနာတာမရှိတော့ဘူးလို့ဒီလိုထင်ထားကြတာစိတ်ထဲမှာနာတာမရှိတော့ဘူးလို့ဒီလိုထင်ထားကြ။အတိတ်ကအဲ့လိုမဟုတ်ဘူး။ကိုယ်ခန္ဓာကြီးနာတာအကြောင်းပြုပြီးတော့
ိတ်ထဲမှာကိလေသာဖြစ်တာမျိုးမရှိတော့တာစိတ်နာရာကြီးကိုအကြောင်းပြုပြီးတော့စိတ်ထဲမှာကိလေသာကြီးမရှိတော့တာကိုပြောဟောဒီဒေါမနတဆိုတာတအားအရေးကြီးတာဒုက္ခဒေါမနတဆိုတာရှင်းပြဖို့ကနောက်ပိုင်းအများကြီးပဲဇာတိပစ္စယဇရမရဏတောကပရိဒေဝဒုက္ခဒေါမနသုပယန္တသမွန်တိဇာတိပစ္စယဇရမရဏအဲ့ဒါပြီးတော့မှဇရမရဏပြီးတာနဲ့မရဏနဲ့တွဲပြီးဖြစ်တတ်တယ်တောကပရိဒေဝဒုက္ခဒေါမနတအဲ့ဒီဒုက္ခဒေါမနတဥပယန္တဆိုတာဒီဟာအကျိုးဆက်ကြီးအကျိုးဆက်ကြီးဒုက္ခဟာအကျိုးဆက်ဒေါမနတဟာအကျိုးဆက်သောကဟာအကျိုးဆက်ပရိဒေဝဟာအကျိုးဆက်ပရိစ္ဆသမုပ္ပါဒေသနာတော်နဲ့ပြန်ရှင်ကြည့်ဒီအကျိုးဆက်တွေမဖြစ်အောင်ဒီအကျိုးဆက်တွေမဖြစ်အောင်ဆိုတော့တရားအလုံးအားထုတ်တဲ့ပုဂ္ဂိုလ်ရဲ့ရည်ရွယ်ချက်ကကိလေသာကင်းအောင်ဒုက္ခဒေါမနတကင်းအောင်ဆိုဒုက္ခဆိုတဲ့နာကျင်ကြိုက်ခဲမှုကကိလေသာမဟုတ်ကိလေသာမဟုတ်ဒေါမနတလို့ခေါ်တဲ့ဒေါသမဟုတ်ဘူးเนาะဒေါမနတလို့ခေါ်တဲ့ဝေဒနာဆိုရင်လည်းကိလေသာမဟုတ်ဘူးကိလေသာမဟုတ်တဲ့ဒုက္ခနာကျင်ကြိုက်ခဲမှုယုတ်တရားနဲ့ကိလေသာမဟုတ်တဲ့ဒေါမနတလို့ခေါ်တဲ့ဝေဒနာတရားကချုပ်ဖို့မဟုတ်ဘူးဖြစ်ပြီးပြည့်လို့ဆုံးချုပ်တဲ့သဘောမျိုးနဲ့လည်းလမ်းလမ်းမှမဆိုင်ဘူးဒါဓမ္မသဘောပါအာထုတ်လို့ချုပ်ရမယ့်သဘောအနေနဲ့လည်းဝေဒနာနဲ့ဒုက္ခသစ္စာကိုယ်ဆင်းရဲမှုဒုက္ခကလည်းဒုက္ခသစ္စာမို့လို့သူ့ချုပ်အောင်လုပ်ရတဲ့အလုပ်မျိုးမဟုတ်ဘူးသူသိရမှာတကယ်အထင်ကမာရချုပ်ဖို့ကြတော့ကိုယ်ဆင်းရဲမှုဒုက္ခကိုအကြောင်းပြုပြီးတော့ဖြစ်တဲ့ကိလေသာတဏ္ဍသမုဒိယသစ္စာလေးချုပ်ရမယ်တဏ္ဍသမုဒိယသစ္စာလို့ပြောလိုက်ရင်သူနဲ့တွဲတဲ့ကိလေသာတွေကပါပြီးသားသစ္စာ၄ပါးဟောရင်တဏ္ဍဆိုတာတော်တော်ဆိုးတဲ့ကောင်လို့ပြောတယ်ကိလေသာ၁၀ပါးဟောရင်တဏ္ဍနဲ့မဟုတ်ဘူးကိလေသာ၁၀ပါးလုံးတော်တော်ဆိုးတဲ့ကောင်လို့ပြောတယ်အာသဝတရား၄ပါးဟောလို့ရှိရင်အာသဝတရား၄ပါးလုံးကိုတော်တော်ဆိုးတဲ့ကောင်လို့ပြောနာကြားတဲ့ပရိသတ်ရဲ့ဝိနည်းရစ္ဆာတရားပေါ်မူတည်ပြီးတော့ဆိုးတဲ့သူကိုတဦးတော်၎င်းနှစ်ဦးတော်၎င်းသုံးဦးတော်၎င်းတခါလေအဝိဇ္ဇတဏှာဆိုးတယ်ပြောတာသမုဒိယသစ္စာပင်လိုက်လေယဟန္တာဖြစ်တာအရိယာဖြစ်တာတဏှာအဝိဇ္ဇံပင်လိုက်လေယဟန္တာဖြစ်တာအရိယာဖြစ်တာကိလေသာ၁၀ပါးပင်လိုက်လေဖြစ်တာပဲတဏှာဥစဉ်၁၀ပါးပင်လိုက်လေဖြစ်တာပဲအဲတချို့တချို့ဟိုနေ့ကစတုပ်ထဲဖတ်ရတော့သစ္စာလေးပါးခေါ်တဲ့နေရာမှာသမုဒိယပဲဘာလို့ခေါ်တာလဲသမုဒိယကိုတဏ္ဍတခုလဲဘာလို့ပြောတာလဲကျန်တဲ့ကိလေသာတွေလဲပေးရမှာပေါ့ဆိုတာအဲ့ဒါကြီးကိုအမှားလို့တွေ့နေလို့မမှားဘူးသမုဒိယသစ္စာနဲ့ပြောရင်တဏ္ဍပင်ကျန်တာပါတယ်ဘယ်တချို့တိုက်ပွဲတွေကြီးပါလားခေါင်းဆောင်သိရင်ကျန်တဲ့လူတွေလက်နဲ့ချတဏ္ဍခေါင်းဆောင်သိရင်ကျန်တဲ့သူတွေလက်နဲ့ချတာအလိုလိုပြီးတယ်ဆိုတာမျိုးအာအတော်လေးပါတဏ္ဏနဲ့အဝိဇ္ဇာကိုမူလနှစ်ပါးပယ်တဲ့အချိန်မှာဟေးကျန်တဲ့ကိရိတာတွေကြံသေးတယ်လို့ပြောလို့မှရတာမှမဟုတ်တာမူလအရင်ကအမြင့်ခုတ်လိုက်ရင်တပင်လုံးပြုတ်တာခေါင်းဆောင်သိရင်အလုံးလက်နဲ့ချတယ်သစ်ပင်အမြင့်ပြုတ်လို့ရှိရင်တပင်လုံးသိတယ်သစ်ပင်တက်ချင်တဲ့သူကခိုင်းနေလိုက်တတ်တာမှမဟုတ်တာအဲ့ဒါလိုမျိုးအနေနဲ့လဲတဏ္ဏအဝိဇ္ဇာမရှိရင်ပြီးပြီလေဟာဝိသိကိစ္စမှမပယ်ဘဲမိစ္ဆာဒိဋ္ဌိမှမပယ်ဘဲဘယ်ရမှာတုံးလို့ပြောနေကြတာလေသူနည်းနဲ့သူသူပရိသတ်နဲ့သူဒီဘောကွာသွားတာအဝိဇ္ဇာတဏ္ဍသစ်ပင်အမြင်ရင်ခုတ်လိုက်ရင်ဂိုင်းဖြတ်ပြီးတတ်เสียမလိုတော့အာသဝတ္တရား၄ပါးပေတယ်ပြီးတာပဲအာသဝတ္တရား၄ပါးပေတယ်အာသဝတ္တရား၄ပါးပေတယ်ဟင်အာသဝတ္တရား၄ပါးကကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝတကယ်ပြောရင်တဏ္ဍရဲ့ဒိဋ္ဌိရဲ့အဝိဇ္ဇာပဲ၃កောင်ပဲရှိတယ်ကျန်တဲ့ကိလေသာတွေမပယ်သေးဘူးအတဝေး၄ပါးနဲ့ပယ်လို့ကတော့ယဟန္တာမဖြစ်သေးဘူးကျန်တဲ့ကိလေသာတွေကျန်သေးတယ်လို့သွားမပြောနဲ့မြို့ကြီးတစ်မြို့ထဲမှာရန်သူတွေအများကြီးရှိတယ်ဒီမြို့ကိုကိုကနိုင်အောင်တိုက်တော်မယ်ဆိုရင်အဲ့ဒီမြို့ကြီးကိုဝင်တဲ့၄ပေါက်လုံးဖြတ်ထားလိုက်အထင်းရဲ့လူတွေဝင်တိုက်เสียလို့သေးလားမလို့တော့ဘာလို့လဲ၄ပေါက်လုံးပိတ်ထားလိုက်၄ပေါက်လုံးဖြတ်ထားလိုက်သူ့ဟာသူ့တဘာဝနဲ့သူ့ဘာဖြစ်မှာသိရင်သိမယ်အရှုံးပေးရင်ပေးမယ်လက်နဲ့ချရင်ချမယ်အဲ့ဒါလိုမျိုးအဲ့ဒါလိုမျိုးဒါဟိုနေ့ကစာအုပ်တော့သောဒနာဇောရဏစာအုပ်တော့ဖတ်တည်ရင်လည်းခုမှပေါ်လာတာအခုပြောချင်တာကဒုက္ခဒေါမနတဟာကိုဆင်းရဲမှုဒုက္ခကိုပယ်ရမှာမဟုတ်စိတ်ဆင်းရဲမှုဒေါမနတဝေဒနာဝေဒနာခန္ဓာကိုပယ်ရမှာမဟုတ်
တကယ်ပင်ရမှာကကိုယ်ဆင်းရဲမှုအကြောင်းဖြစ်ပြီးတော့အကြောင်းပြုပြီးတော့ဖြစ်လာတဲ့ကိလေသာကိုပဲရစိတ်ဆင်းရဲမှုကိုအကြောင်းပြုပြီးဖြစ်နေတဲ့ကိလေသာကိုပဲရဒါအရေးကြီးတယ်ဒါနဲ့ပတ်သက်ပြီးတော့သာဂရဆရာမြတ်ကြီးကထုတ်ပြထားတယ်ဝတ္ထုကြောင့်သုတ်တံတစ်ခုပေါ့တခုကတော့တက္ကပညာသုတ်တံတခုကတော့သူပြမှန်သုတ်တံတက္ကပညာသုတ်တံဆိုအကြာဘူးမှာပါတရားမြေတည်တော့မယ်နေ့ဒီမှာတည်မယ်ဆိုတာနမိတ်ရှိတယ်ဘုရားစားတွေညှိုးနွမ်းလာတဲ့အသုံးဆောင်တွေညှိုးနွမ်းလာတဲ့နှက်ပန်းတွေညှိုးနွမ်းလာဒါသူတို့သူတို့တည်တယ်တည်တယ်တည်တော့မယ်ဆိုတာတည်တယ်အဲ့ဒီမှာတရားမြေကတည်တော့မယ်လည်းတည်ရောတအားချွေးပြန်တာနဲ့ချွေးထွက်တယ်မထွက်ဘူးဆိုတာကစကားအယပါယပြောလိုက်လို့တော့ကြောင့်ဥစေကိန်းကြီးကချွေးပြန်တယ်ဆိုချွေးထွက်တယ်ပြောတယ်ဖြစ်နေ ਉ ဇောချွေးပြန်တယ်ဇောကြောင့်ချွေးပြန်တယ်လူတွေကိုပြောတာမျိုးသူ့ဇောဟာဘာဇောပဲစောနေလဲဆိုရင်လန့်နေတယ်တရားတော့မဆိုလန့်နေတယ်တရားမင်းတရားတော့မလန့်နေတယ်အဲ့ဒီမှာဘုရားရှင်ကိုရမြတ်ကြီးမှတပါကေဇရာပုဂ္ဂိုလ်မရှိဘူးဘုရားရှင်ကိုရမြတ်ကြီးစီသွားမယ်ဆိုပြီးတာခိုးလင်းရောင်ရောဘုရားရှင်ကိုရမြတ်ကြီး ਨੇ တက္ကပညာသုတ်တံဆိုတဲ့အတိုင်းအမေးအဖြေပြုကြတော့မှအဲ့ဒီမှာဥပိ္ပခာနဲ့ပတ်သက်ပြီးသဘောပေါက်ပြီးအဲ့ဒီမှာလည်းသောတာပန်ဖြစ်တာမသိခင်သောတာပန်ဖြစ်ဖြစ်ပြီးတာနဲ့တပြိုင်တည်းတရားမင်းပြန်ဖြစ်တာဟောဒီတရားမင်းကမာကလူလင်ဒီကြာမင်းပုထုဇဉ်ဘဝနဲ့တရားမင်းဖြစ်တာဒီဘယ်ကုသိုလ်ကြောင့်လဲဆိုရင်သူပြုခဲ့တဲ့ဝေယဝတ်စတပြည့်စည်းလဲတာနေနေရာဖယ်ပေးတာနေအဲ့ဒီကုသိုလ်တွေကြောင့်အခုတရားမင်းဖြစ်နေသေးတယ်ရှိနေသေးတယ်အခုတရားမင်းကဘယ်ကုသိုလ်ကြောင့်တရားနာလို့သောတာပန်ဖြစ်တဲ့ကုသိုလ်ကြောင့်စိုးစိုးကလုခိတ်တဲ့လုခိတ်တဲ့တရားမင်းဖြစ်အောင်လုခိတ်တဲ့ကုသိုလ်တွေကဘာဖြစ်လဲကုံမီကုသိုလ်ကံကုန်ပြီကုသိုလ်ကံကုန်ပြီတယ်နတ်ကအခုတရားဆက်ဖြစ်တာတရားနာတဲ့ကုသိုလ်ကြောင့်သောတာပန်ဖြစ်သွားပြီအဲ့ဒီမှာရင်ဆရာသမားများကညွန်ပြကြတာပေါ့ဟေးဝေယဝဆလုတ်တာတွေလည်းကောင်းတယ်တရားဖြစ်တယ်ဝေယဝဆတက်တက်လုံးလုတ်လာလည်းတရားဖြစ်တယ်တစ်ချက်ကလေးတရားနာပြီးတော့သောတာပန်ဖြစ်ရင်လည်းတရားဖြစ်တယ်တရားဖြစ်ချင်လားဖြစ်ခြင်းပလင်းတဲ့ထက်ဘာကွာတာလေဝိညာဝဆတ်လုတ်တော့ကလေကုသိုလ်ပဲတရားနာရင်သောတာပန်ဖြစ်တာလေကုသိုလ်ပဲဘာကွာတာလဲလို့မီးတော့ဧကယနောယံဘိက္ခုမေကောတတ္တနာဝိသုဒ္ဓိယစိတ်စင်ကြတာကွာဝိညာဝဆတ်လုတ်တော့ကဒါတဝိညာဝဆတ်လုတ်တဲ့သူတွေကိုအကြောင်းတကာကမာလေးကြီးတရားနာတာနဲ့ဝိယဝဆတ်လုတ်တာနဲ့ဘယ်ဟာစိတ်ရှုပ်စရာဝင်တတ်လဲဟမ်ဟုတ်လားဝိယဝဆတ်လုတ်လို့တရားမင်းဖြစ်တာပြောတာတဲ့ဝိယဝဆတ်လုတ်တော့ကကုသိုလ်စိတ်ကလေးကောင်းပြီးတော့စိတ်ကလေးရှင်းနေလို့တရားမင်းဖြစ်တရားနာတော့လေစိတ်ကလေးရှင်းနေလို့တရားမင်းဖြစ်တာစိတ်ရှင်းမှုအရေးကြီးတာမနေ့ကပြောခဲ့ပါပြီစိတ်ကောင်းတဲ့အသိဉာဏ်နဲ့ဈာန်အသွားပြောခဲ့တယ်မဟုတ်လားဒီဘုမနေ့ကမနာဘူးတဲ့သူတွေတော့ချောင်းတောင်းတောင်းစိတ်ကလေးရှင်းလို့ဝိယဝဇ္ဇံလုတ်တဲ့သူရဲ့တရားနာတဲ့သူရဲ့ဘယ်သူကစိတ်ပူရှင်လောကသဘောနဲ့ပြောရင်တော့ဝိယဝဇ္ဇံလုတ်ရင်တေသူများကိုအမြင်မကြည့်တတ်ကိုလုတ်ချင်တယ်လို့မလုတ်ဘူးကိုဖြစ်စီချင်တယ်လို့မဖြစ်ဘူးအဲ့ဒီမှာလည်းအမြင်မကြည့်တော့ဘူး။အဲ့မှာလည်းစိတ်ကဘာဖြစ်ကုန်။ရှုပ်ရှုပ်ကုန်တယ်။ဟုတ်လား။ကိုတယောက်တည်းဝေယဝဆလောက်ရတော့ကိုကကိုအစင်းကိုပြေးလို့ကိုလီးကျင်တို့လီးမယ်ကြောက်ကြော။ပကံနဲ့ထဲ့တာတောင်မှလေကိုရည်ချင်တာ။မင်းတချို့ကခြုံလေးတွေကြီးပဲတည်သွားတယ်။အမေတို့ကဟိုလိုတချို့ကဘေးချင်းကတ်ရင်အာတချို့ကစားလိုက်လေဒါပဲ။ဝိယ
ံဝိသံလုံရင်းနဲ့လည်းပဲသောတာပန်ဖြစ်ပါတယ်သက္ကတကံဖြစ်ပါဘာဖြစ်လို့ဒါမြင့်ဝိယဝိသံလုံရင်တရားနာတာတော့အကျိုးမကြည့်ဘူးဒီလိုမပြောပါအနာတပိတထေကြီးရဲ့သမီးတွေစုလန်းသုမနာမဟာသုမနာတွေသုမနာနေနေဆိုရင်ဝိယဝိသံလုံရင်းနဲ့သက္ကတကံဖြစ်ပါဘာဖြစ်လို့စိတ်ရှင်းလို့အဲ့ဒီစိတ်ရှင်းတာအရေးကြီးစိတ်ရှင်းအောင်နေတာကိုတရားအထုတ်တယ်ခေါအခုကြတော့လေကြောက်ကြိုးကြည့်ပြီးတော့လဲစိတ်မရှင်းဟင်းဦးချက်ထားတော့အမလီစီမပါပြားမပါအမလီစီတွေကအများကြီးဘေးကြည့်လိုက်ကြည့်လိုက်ဝင်ရဝတ်ဆက်လုံရင်းနဲ့ဘေးကြည့်လိုက်ကြည့်လိုက်စိတ်ကမရှင်းဘူးပြောမိပါတယ်ပြောမိပါတယ်ဒီတရားတော်မြတ်ကြီးကိုဟောမင်းဆိုတော့ဟိုစာအုပ်ဖတ်ဒီစာအုပ်ဖတ်အဲ့လိုရင်မဟုတ်တော့ဒါရီစံချခဲ့ဘူးတဲ့ဟာလေဟိုစံတန်သားလေးစံချပြီဘူးတဲ့ဟာမျက်စိနဲ့စံမဖတ်ပေမဲ့စိတ်နဲ့ဘုရားအကြောင်းစာဖတ်နေတာတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဘုရားဖြစ်အောင်ရောက်ခဲ့ရောက်ခဲ့တယ်ဘုရားဖြစ်ဖို့ကျင့်ခဲ့တယ်ဘုရားအဖြစ်ကိုရောက်ခဲ့တယ်ဆိုကြတဲ့ကူကဘဝတိုင်းဘဝတိုင်းဘာရှင်းခဲ့စိတ်ရှင်းခဲ့မှာတို့ဘုရားစိတ်ရှင်းတယ်ဆိုတာဒီဘာလို့စိတ်ရှင်းတာလဲဘာလို့စိတ်ရှင်းတာလဲအဲ့ဒါကိုစဉ်းစားတာစဉ်းစားရရင်မဟုတ်ပါဘူးကလုကလုနဲ့ဗိုက်ထဲစိတ်ထဲပေါ်လာတာပါတို့ဘုရားတော့ဘာလို့စိတ်ရှင်းလာလဲစိတ်ကောင်းရှိလို့အသိဉာဏ်ရှိလို့မနည်းတရားလို့ဆိုအဲ့လိုပြောရမှာပေါ့ခဏိခဏိတရားလို့ဆိုရင်ခဏိစိတ်ထဲမှာပြောလာပြောဖို့ပေါ်လာတဲ့တရားအနေနဲ့ပြောရင်တော့တို့ဘုရားဟာတဲ့လောကကိုပဲကြည့်တယ်လူကိုမကြည့်ဘူးတဲ့လူတစ်ယောက်ကတခြားသူတစ်ယောက်ကိုတတ်နေတယ်ကောင်းလားမကောင်းလားအဲ့ဒီလူကမကောင်းတာလားအဲ့ဒီလူတတ်နေတာမကောင်းတာလားဟမ်လူကမကောင်းတာလားတတ်နေတာမကောင်းတာလူတစ်ယောက်ကကိုယ့်ကိုလာပြီးတော့ဆဲဆိုးတယ်လောက်ရကိုကြည့်မှလားလူကိုကြည့်မှလားဆဲတာကိုစိတ်ဆိုးမှလားအဲ့ဒီလူကိုစိတ်ဆိုးမှလားဘုရားအကြောင်းစဉ်းစားရတာအရသာရှိတယ်ဘုရားအကြောင်းတွေးရတာအရသာရှိတယ်တို့ဘုရားကလုတ်ရက်ကိုကြည့်တယ်အလုတ်လုတ်တဲ့ဘုရားတို့ဘုရားတော့အလုတ်လုတ်တဲ့သူမရှိလုတ်ရက်ကိုကြည့်တယ်လုတ်ရက်ကိုမကြည့်ဘဲနဲ့လူကိုကြည့်ရင်အဲ့ဒါနဲ့ပဲကိုယ်အလုတ်ပြက်ဟုတ်လားကိုကအလုတ်လုတ်ချင်တာလားလူကြည့်ချင်တာလားအဲ့ဒါကိုပြောချင်တာကြားနေရတယ်မြင်နေရတယ်ဒုနာတကာတကမတွေရလေတကာတကမတွေရလေးဆိုရင်တော့အဲဒုနာတကာတကမတွေကတော့ဒုနာတကာတကမတွေရလေးဆိုရင်လူကြီးပဲကြည့်နေကြတာဟေးလို့ဖြစ်သွားတယ်ဒုနာကဒကာဒကမတွေကတော့ဆိုရင်လုံရက်ကြီးပဲကြည်နေကြတာလို့ဖြစ်သွားတယ်လေးသံစကလုံးဒါမြင့်ဒုကဒုနာကဒကမတွေကဒေါ်လို့ပြောရမှာလားလေးလို့ပြောရမှာလားဒေါ်ဆိုတော့ခွေးပေါ့ဘုရားရာကိုနဲ့ဆက်ဆံနေတာဒီကြုံတွေ့နေရတာဒီကိုညာနဲ့စဉ်းစားလိုက်စမ်းပါတို့တွေငေကလေးကအခုထိအခုထိလူကိုကြည့်နေတာလားလုံရက်ကိုကြည့်နေတာလားလူကိုကြည့်နေရင်လူကိုမုန်းသည်လုံရက်ကိုကြည့်ရင်လုံရက်ကိုမုန်းသည်မကောင်းတဲ့လုံရက်ကိုလုံနေတဲ့လူကိုတွေ့ရင်လူကိုဘယ်တော့မှတို့ဖျားလို့မမုန်းဒီဥဒ္ဒကြီးနဲ့ဘာလို့များအတူတွဲနေတာလဲလို့အောင်းမိလဲလူမုန်းတာလားလုံရက်ကိုသဘောမကျဘူးပေါင်းနိုင်တယ်ပေါင်းနိုင်တယ်တို့ဘုရားရှင်ကိုရောမြတ်ကြီးအယက်သမားနဲ့လည်းပေါင်းတယ်ဖဲသမားနဲ့လည်းပေါင်းတယ်ဒီဝဒတ်နဲ့လည်းပေါင်းတယ်ဒီဝဒတ်နဲ့လည်းအဖေတော်ခဲ့ရသေးတာတန်းတော်ခဲ့ရတယ်ဟုတ်လားပေါင်းနိုင်လားလူဟမ်ဘယ်သူအတွက်တပြင်းချမှမသိဘူး
တရားကြည့်နေဆိုတာဘယ်ဟာခေါ်တာလဲလူကိုကြည့်နေသည်မအဲ့ဒီပုဂ္ဂိုလ်ဘာတရားမှမရှိဘူးလူကိုကြည့်ရင်လူကိုမြင်သည်ပုဂ္ဂိုလ်ကိုကြည့်ရင်ပုဂ္ဂိုလ်ကိုမြင်သည်ဒီလူကိုမုန်းနေတော့မကျေနပ်တော့ရှိသေးတယ်ဟဲ့နေကောင်းလားဟဲ့လာဟေးပြုံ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 းနဲ့ကိုယ့်ကိုခေါ်လိုက်တဲ့နှုတ်ဆက်တဲ့ဆက်ဆံနေဆိုတော့လူမုန်းတာမရှိတော့ဘူးဒီလူကိုအခုမုန်းလိုက်မမုန်းလိုက်မုန်းလိုက်မမုန်းလိုက်မုန်းလိုက်မမုန်းလိုက်ဆိုတာသည်ချစ်လိုက်မချစ်လိုက်ချစ်လိုက်မချစ်လိုက်ဆိုတာသည်အဲ့ဒါဥမ္မတကသဘောပေါက်လားပုထုဇဉ်သောဥမ္မတကောဆိုတာအဲ့ဒါမိမိတို့ကပုထုဇဉ်ကနေအရိယာဖြစ်ခြင်းနဲ့ဆိုရင်လူကိုမကြည့်နဲ့တော့ဘယ်ကစကြင်ရမှာလဲအလုတ်ကိုကြည့်ဒီလူကိုကိုကြည်ညိုနေတယ်ဒီလူကိုကိုချစ်နေတယ်ဒီလူကိုကိုမုန်းနေတယ်ဆိုတာဟာဥမ္မတကဒီလူလုံးတဲ့အလုတ်ကောင်းတဲ့ကောင်းတဲ့အလုတ်ကိုကိုသဘောကျတယ်ကိုလုံးမယ်ဒီလူလုံးတဲ့အလုတ်မကောင်းဘူးမကောင်းတာကိုကိုသဘောမကျဘူးကိုမလုံးဘူးဟုတ်လားမှန်ပါတယ်တရားဘယ်လိုကျင့်ရမယ်ထင်တော့ဘုရားတော်ကအဲ့လိုကျင့်ခဲ့တာဟေးလို့ပြောတော့ဒါကအခုနိဗ္ဗာန်ရောက်ချင်တဲ့သူတွေကျင့်တာမဟုတ်ဘူးဘုရားဖြစ်အောင်ပါရမီဖြည့်တဲ့လူတွေကျင့်တာလို့သွားမတွက်နဲ့အခုနိဗ္ဗာန်ရောက်ချင်တဲ့ဒီတိုင်းပဲကျင့်ရလူကိုကြည့်တာရဲ့အလုတ်ကိုကြည့်တာရဲ့ဘယ်သူကအတိညာဉ်ရှိသည်အလုတ်ကိုကြည့်လို့အတိညာဉ်ရှိသည်အတိညာဉ်ရှိလို့အလုတ်ကိုကြည့်သည်လူပေါ်မှာမုန်းနေဆိုတဲ့စိတ်ဆိုးမရှိတော့အလိုလိုနေရင်စိတ်ကောင်းလေးဖြစ်ပြီစိတ်ကောင်းဖြစ်အောင်ဘယ်လိုကျင့်ရမလဲလို့တွတ်တွတ်လာလာမေးနေကြလို့စိတ်ကောင်းဖြစ်အောင်ကျင့်တဲ့နည်းလေးပြောပြတာပါမနေ့ကပဲတယောက်ငကတယောက်နဲ့ပြောတယ်ဟိုနေ့ကပဲဘုန်းကြီးတစ်ပါးနဲ့ပြောတယ်ဟိုနေ့ကပဲကိုရင်တစ်ပါးနဲ့ပြောတယ်ရှင်ပြန်စိတ်မဆိုးတတ်ဘူးလားဆိုးတတ်တယ်ပေါ့ဘယ်လိုမဆိုးတတ်ဘူးကိုလည်းပုထုစင်နေဥမ္မတကတော့အဖြစ်မခံခြင်းလို့ဘာလို့ပဲကြည်တာအလုတ်ကိုပဲကြည်တာလူကြည့်နေကြတာမဟုတ်လားဟမ်အလုတ်ကြည့်စမ်းပါအလုတ်ကိုကြည့်လို့အလုတ်ကောင်းလေးကိုမြင်လိုက်ရင်အလုတ်ကောင်းတဲ့ဆက်ဆံနေတဲ့သူတွေဟာလူကောင်းဆိုတာကိုသိတယ်အလုတ်မကောင်းတာကိုကိုကအပြည့်မြင်ထိုင်အလုတ်မကောင်းလုံနေတဲ့သူတွေကိုသနာစရာလို့မြင်သွားတယ်စိတ်ကောင်းဆိုတာအဲ့ဒါအော်ဒုက္ခမြာကြည့်စမ်းသနာစရာအလုတ်မကောင်းလေးလုံနေတဲ့အပြိုးမကောင်းလေးပြိုးနေတဲ့စိတ်ကူးမကောင်းတာတွေသိရင်ပေါ့လေစင်စားနေစီသူများအဲ့ဒါတွေမလုပ်ဖဲနဲ့ဟိုလူလေးပြောင်းသွားရင်သူဘာဖြစ်ပြီလဲလူကောင်းဖြစ်ပြီလူကောင်းဖြစ်တာလွယ်လွယ်လေးကိုသူမပြောင်းနိုင်ရှာသေးဘူးတနာသွားတယ်ဟုတ်လားစိတ်ကောင်းအော်မနေ့ကပြောခဲ့တဲ့စိတ်ကောင်းဆိုတာဘာလဲအိုးထိုးခြင်းထိုးပါစေကိုယ်နေကောင်းအောင်ဆေးထိုးပြီးတာပဲဆိုရင်အဲ့ဒါဘာလဲစိတ်ကောင်းလို့ပြောခဲ့တယ်ခဏစိတ်ကောင်းကြတော့ဘာမြင်ရမှာလဲကဲကဲမေးကြည့်ပါမယ်ရာခိုင်နှုန်းနဲ့ပြောမယ်ဒါလေးကြုံနေကြပါလူနဲ့အလုံးနဲ့ကိုဘယ်ဟာကိုဘယ်လောက်ရာခိုင်နှုန်းနဲ့မြင်ကြလဲလူကိုရာနှုန်းပြမြင်နေတာနော်ဟုတ်လားလူဆိုတာမရှိတတ္တဝါဆိုတာမရှိအဖေဆိုတာမရှိအမေဆိုတာမရှိဆိုတာတကယ်တမ်းကြတော့ရှိတယ်အတိညာရှိတဲ့သူကြတော့အဲ့ဒါက never mind don't care ဟာပဲဘာကိုပဲခယူးဆိုင်နေတာလဲအလုတ်ကိုခယူးဆိုင်တော့အဖြစ်သာသမိညီကောင်မတို့ဆွေမျိုးသားချင်းပုဂ္ဂိုလ်တ attva ဆိုတာပျောက်ကုန်နေပြီဒီဟိုမင်းတရားတခြားနိုင်ဝတ်တော်ရှိတော့မယ်အဲ့ဒီလိုမျိုးကိုပိုင်းခြားပြီးမြင်တော့မှသူတို့ကလူကိုမြင်သည်အလုတ်ကိုမမြင်မိမိတို့ကလူကိုမြင်တာကိုကြော်ပြီးတော့အလုတ်ကိုမြင်တာအလုတ်မြင်တော့မှဒီအလုတ်ကောင်းတယ်ဒီအလုတ်မကောင်းဘူးဒီအလုတ်ကောင်းတယ်ဒီအလုတ်မကောင်းဘူးမြင်တော့မှဟေးအလုတ်ကောင်းတယ်ဆိုတော့လူသူလည်းလှုပ်ချင်မှာပဲကိုလည်းလှုပ်ချင်မှာပဲသူ့ဓက္ခံလေးကအာနေနေတော့မလှုပ်ဖြစ်ဘူးသူ့ဓက္ခံလေးကစိုးနေရှာတော့မလှုပ်ဖြစ်ဘူးသူ့ဓက္ခံလေးကကောင်းတော့တယ်လှုပ်ဖြစ်လိုက်တာဆိုတော့လူရဲ့အလုတ်ရဲ့ဓက္ခံရဲ့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းညံကနည်းနည်းတဲ့နေရာကိုဟိုကြားဘူးမှာပါတချို့ညံကသိမ်မွေးတယ်တချို့ညံကထက်မြက်တယ်တချို့ညံကနက်နေတယ်
သိမ်မွေးတဲ့ဉာဏ်ကသိမ်မွေးတဲ့တရားတွေကိုသိတဲ့ခက်ခဲတဲ့ဉာဏ်ကခက်ခဲတဲ့တရားတွေကိုသိတဲ့နည်းနည်းတဲ့ဉာဏ်ကနည်းနည်းတဲ့တရားတွေကိုသိတယ်ဒီလူတွေကိုမေးကြည့်လိုက်မယ်တရားတို့ကြီးနည်းနည်းတဲ့ဆိုတာကြားဘူးပါဘလို့နည်းနည်းတာတော့ဆိုရင်ဘလို့ဖြစ်ရမှန်းမသိရေတွင်တူးတဲ့သူဟာရေမထွက်မချင်းပါလို့ရတာတူးရတာနဲ့တဲ့စီတူးရတယ်ဟုတ်လားနဲ့တဲ့စီတိတူးရတယ်အဲ့ဒါကိုနည်းနည်းတဲ့ခေါ်တာကနေ့တရားနဲ့ပြောရင်မိမိတို့နဲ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 ့မညံဖုန်ညာနိဗ္ဗာန်နဲ့နဲ့တဲ့တရားတွေကိုနဲ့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 ရခြင်းနဲ့အောင်တူးပထမတစ်ချက်တူးလိုက်လူကိုပဲမြင်တာအဲ့ဒါကိုဆက်တူးပါလေအလုတ်ကိုမြင်မှာအဲ့ဒါကိုဆက်တူးဓက္ခံကောင်းတာတွေဆိုးတာတွေမြင်မှာတဲ့အဲ့ဒါကိလေသာခေါ်အဲ့ဒါကိုအတ္တဝါခေါ်တယ်ဓက္ခံတဆိုးပေါ့လေအဲ့ဒါကတဆိုးပေါ့ဓက္ခံတဆိုးရှိတဲ့ဓက္ခံဒါကောင်းရှိတယ်ဟိုဘက်တက်ကောင်းဘက်ကြတော့တတိဝရိယတမာတိပညာသူတော်ကောင်းတတ်ပြီရှိတယ်အဲ့ဒါမျိုးထီကိုကိုဉဏ်ကမလိုရတာရေတွင်နဲ့နဲ့တူးသလိုကိုအသိဉာဏ်ကနဲ့နဲ့တူးပါလေဘလို့လုံးဦးလောင်းဟုတ်လားတူးဘူးလားတူရတော့ရေတွင်တူးဆရာပါမတူးဘူးတော့အပေါ်ကနေပဲဘယ်နဲ့တောင်တူးလို့ပြောတာလဲမသိပါဘူးတရားမင်းတရားမင်းတရားပြန်ဖြစ်သွားတယ်စိတ်စင်ကြယ်လို့တရားပြည့်အောင်ခိုးလို့လုံမယ်ဒီလိုလုံမယ်မတွဲနဲ့ဝိညာဝဆတ်လုံတုံးကလည်းဝိညာဝဆတ်လုံလို့တရားမင်းဖြစ်တယ်လို့ဟောကြတယ်ပြောကြတယ်နဲ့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 တူးလိုက်စမ်းပါဘာဖြစ်လို့စိတ်စင်ကြယ်လို့စိတ်ကောင်းရှိလို့အခုလူကိုမမြင်ဘူးတဲ့အလုတ်မြင်တယ်အလုတ်ကိုလွန်ပြီးတော့တဆုတ်တကောင်းကိုမြင်တယ်လို့အဲ့ဒီလောက်ထိမြင်သွားတာနဲ့ဓာတ်သဘောဝါတွေကိုမြင်သွားတာနဲ့အဲ့ဒီပုဂ္ဂိုလ်ဟာအသိဉာဏ်မရှိဘူးလားရှိတာအသိဉာဏ်ရှိတာနဲ့အမြစိတ်ကောင်းဆိုတာကပါလာပြီးသားမနေ့ကပြောခဲ့တယ်တချို့ကျတော့စိတ်ကောင်းရှိတဲ့အသိဉာဏ်မပြည့်စုံသေးဘူးတချို့ကျတော့အသိဉာဏ်ရှိတဲ့စိတ်ကောင်းမရှိဘူးလို့ပြောတာဟာအဲ့ဒါသကလုံးအနေနဲ့ပြောလိုက်တာတကယ်အသိဉာဏ်အစစ်ရှိရင်စိတ်ကောင်းရှိတယ်ဘယ်သူကမှဘလို့မှစိတ်မဆိုးတော့ဘူးမင်းဘလို့ဖြစ်တာငြိမ်ပြီးတော့တလူနေတရားနိုင်နေဘလို့တွေဖြစ်ကုန်စိတ်သူတို့တော်တော်နဲ့နဲ့နဲ့သွားတယ်မို့လားနဲ့တာကနှမျိုးနဲ့တယ်လေရေတွင်တူးလို့နဲ့တာကတစ်မျိုးအဝီစီဆင်းလို့နဲ့တာကတစ်မျိုးအဝီစီဆင်းလို့နဲ့တာကဟောဟုတ်သားပဲငါတို့ကလေဓာတ်တဘာဝလည်းမသိကိလေသာလည်းမမြင်သတိဉာဏ်လည်းမမြင်ဩအလုတ်တွေလုံရက်တွေကောင်းလားမကောင်းလားလဲမကြည့်တော့လူလောက်ပဲကြည့်နေတာဒါတော့မို့ငါတို့စိတ်ကြီးပင်ပန်းပူလောင်နေတာအဲ့ဒါကြီးပူလောင်လို့ကိုတဖြည်းဖြည်းအီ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 ပြီးတော့ဘယ်ထိသွားတာအဲ့ဒါနဲ့တာဘာလို့အဝိဇ္ဇိထိသွားတာကိုထဲ့ပြောရသလဲဆိုတော့သူ့ပြမတုတ်တံမှာသူ့ပြမနတ်သားကနတ်သမီးတထောင်နဲ့ပန်းခူးနေကြသူတို့တဘာဝပန်းဉဏ်နဲ့မှပန်းခူးတာစိတ်အလိုညွင့်ကိုပန်းရရတဲ့အတိုင်းပန်းပန်းစရာမလိုအောင်လှလေပန်းလေပြည့်စုံနေရတဲ့ဘာလို့ပန်းခုနေကြတာလဲဆိုပျော်ဖို့ကစားဖို့အဲ့ဒီမှာတင်းနတ်သမီး900ပျောက်သွားတယ်ဗျက်ဆိုဘယ်နေရာများသွားတာလဲလို့အသာပဲနေနေတော့မလာတာကြာပါဖို့လားလို့ကြည့်လိုက်တော့လန်းလာအဝီစီရောက်နေတာ900လုံးအဝီစီရောက်ရောက်သွားပြီးတော့မှဟဲ့သူတို့အဝီစီရောက်နေပါလားငါရောငါကျန်တဲ့900ရောကျန်တဲ့900ကြီးတော့လေသွားတော့မှာဝီစီ900ရောဆိုတော့သွားတော့မှာသိလဲသိတော့မယ်အဝီစီလဲရောက်တော့မယ်စောစောလို့ပြောရင်ဇောကျွေးပြန်လာတယ်လက်ချွေးမထွက်ပါဘူးအဲ့ဒီမှာတအားထိတ်လန့်တုံလုတ်ပြီးတော့လေအော်မေးကြည့်ပါဦးအဲ့နတ်သားနေရာဝင်ကြည့်သမ်းမသိမှကြောက်တာလားငရဲကြမှကြောက်တာလားဟုတ်သိချင်းသိပေါ့စောစောကပြောတရားကိုနည်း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 ကိုတကယ်လို့များအဲ့လိုကြောက်ခဲ့တေကောင်ပေါင်းလေးဖြစ်လို့ကြောက်ခဲ့ငါတေမှကြောက်တာလားငရဲကြမှကြောက်တာလားဒါမှမဟုတ်ရှိတဲ့သူတွေခွဲရမှာကြောက်တာလားအဲ့လိုမျိုးလေးကိုအတိညာဉ်လို့ခေါ်တယ်အဲ့လိုမျိုးလေးကိုအတိညာဉ်လို့ခေါ်တယ်အဲ့ဒီအတိညာဉ်မျိုးလေးတွေဖြစ်စီခြင်းကိုယ်လုံးနေတဲ့အလုတ်ဟာဘလို့လေလို့ဆန်းစစ်တဲ့အသိဉာဏ်ရှိသလိုကိုယ်စိတ်မှဖြစ်နေတာတွေဟာလေ
ဘလို့လဲဘာကြောင့်လဲဆိုတာကိုသိတဲ့ဉာဏ်မျိုးဖြစ်စီခြင်းပဲအဲ့ဒီအသိဉာဏ်မျိုးလေးသာရှိရင်စိတ်ဓာတ်ကောင်းဆိုတာပြည့်စုံနေပြီသူ့အဆင့်နဲ့သူပေါ့ဘုရားယဟန္တာလို့စိတ်ဓာတ်ကောင်းရှိရင်ဘုရားယဟန္တာလို့ဘုရားယဟန္တာလို့အသိဉာဏ်ရှိရင်ဘုရားယဟန္တာလို့စိတ်ဓာတ်ကောင်းရှိတာပေါ့သူ့အဆင့်နဲ့သူ့အဆင့်နဲ့သူအသိဉာဏ်တကယ်အစစ်ဖြစ်လာတာနဲ့အမြစိတ်ကောင်းလေးကပြည့်လာတာစိတ်ကောင်းလေးကပြည့်လာသူနဲ့သေတော့မှဆိုပြီးတော့သူချုပ်ပြီးတော့နေကြည့်တော့သူ့ဉာဏ်နေကြည့်နော်ကဲဒီလူတွေဟောဒီတရားပွဲမှာပဲမပြီးခင်ဟောပါဦးပြီးပါပြီတရားလဲတော့အေးစေးသေးနားလိုက်ကြပါဦးနမိတ်မရှိနော်မရှိမပြောတရားပွဲပြီးလို့ဘုန်းကြီးနဲ့ပြန်ကြွလေကန်းတော်မဆင်းနိုင်ဘူးဒီလူတွေဒီပေါ်မှာပဲသိမယ်ဆိုရင်ကိုကြိုသိစိတ်ထဲဘလို့နေသေးခြင်းလဲအေးဘုရားတကယ်မသေးသေးလို့ကိုပါဇံပြောနေမှုလို့ကဲသူတို့မပြောပါဘူးနမိတ်မရှိနမဘုန်းကြီးကိုလေကားကမဆင်းနိုင်တော့လေကားထိတ်မှလည်းပြန်တော်မူမယ်ဆိုရင်မဖွားဟဲ့ဘာမောတိတ်ခွေတယ်ပါမတော့ဩငါစိတ်တုံလုံးခြောက်ချမှုတွေဖြစ်နေလိုက်တာငါစိတ်တုံလုံးခြောက်ချမှုကိုဖျားမှတော့မကဲနိုင်ဘူးဖျားစီသွားတာဖျားရှင်ကိုရိုမြတ်ကြီးစီရောက်တော့မှအဲ့ဒီနတ်သားနဲ့အဲ့ဒီနတ်ပြန်နဲ့နတ်သမီးတွေနဲ့ဖျားရှင်ကိုရိုမြတ်ကြီးကို तू ကမေးတာနေဆံဥဒရတလံစိတ်တံနေဆံဥပ္ပဂိဓမ္မနောအနုပန်နေသူကိစ္စေသူအထဥပတိတေသူပိနေဆံအဋ္ဌိအနုတရတတံတံမေအခာဟိပုစိတောဘုရားရှင်ကိုရောမြတ်ကြီးတဲ့သူဖြစ်နေတဲ့အကြောင်းကိုပြန်ပြောပြဘုရားဆိုတာပြောစရာမလိုပဲသိပြီးသားပဲရှင်ဘုရားတဲ့အနုပန်နေသူကိစ္စေသူစာလုံးနှလုံးစင်းမဟုတ်ဘူးစာလုံးနဲ့ဆက်လိုက်နေဆင်းကိစ္စေသူဆိုရင်အလုတ်ကိစ္စကိစ္စေသူဆိုရင်အနုပန်နေသူမဖြစ်ပေါ်ကုန်သေးတော့ကိစ္စေသူစိတ်ထဲမှာညှိုးညင်းစရာတွေစိတ်ထဲမှာညှိုးညင်းစရာတွေလည်းရှိပါတယ်ဗျာအထောဥပတိတေသူပိဥပတိတေသူစာမဖြစ်သေးတဲ့စိတ်ညှိုးညင်းစရာတွေလည်းတပြီတော့ဖြစ်နေတယ်အခုဖြစ်နေတဲ့စိတ်ဖြစ်ပြီးတဲ့စိတ်ညုံညင်စရာတွေနဲ့တပည့်တော်ဖြစ်နေပါလေ။နေဆံဥဒရတမိတံစိတ်တံတပည့်တော်အစိတ်ဟာတစ်ဖက်ဖက်တုံးလုံးနေပါလေတဲ့အမြဲတမ်းဟိုအနေဆံမျိုးပြောတာမဟုတ်ဘူးနော်။စိတ်အမြဲတမ်းမှာဖြစ်နေတုံးလုံးနေတယ်ခြောက်ချားနေတယ်ကနာမငြိမ်ဘူးမြန်မာလူကြိုက်တယ်လို့သုံးတယ်နောင်ဖြစ်မှဒီနဲ့ညွန့်ညိုးညင်းစရာတွေစိတ်ထဲမှာညိုးညင်းစရာတွေအတွက်တပည့်တော်အမြဲစိတ်တုံလုံးနေတယ်။ပြီးခဲ့တဲ့ညိုးညင်းစရာတွေအတွက်လည်းစိတ်ထဲမှာတုံလုံးနေပါလေဗျာ။စိတ်မတုံလုံးတဲ့အကြောင်းလေးများရှိရင်တပည့်တော်ကပြောပြပေးစမ်းပါမယ်။တပည့်တော်အဲ့ဒါလေးမေးပါလေတဲ့စိတ်မတုံလုံးအောင်ဘယ်လိုနေရမလဲပြောပြပေးပါလေ။မေးတာအော်အဲ့လိုညုံညင်စရာတွေဘာတွေများရှိလားလူလူတွေအရင်ညုံညင်စရာတွေဘာတွေရှိခဲ့တာနောင်တော့စိတ်တုံလုံးတယ်ဆိုတာအဲ့ဒီကိစ္စေသူစိတ်ထဲမှာညုံညင်တာပါဠိရမြန်မာပြန်တော့ညုံညင်တယ်လို့ပြန်လိုက်တာပေါ့စိတ်ထဲမှာကတိကောင်းဖြစ်မဲ့ဟာမနစ်သက်စရာတွေအကုန်အကုန်ပေါ့လေအဲ့ဒါကိုအကြောင်းပြုပြီးစိတ်ထဲမှာဘာဖြစ်လဲတုံလုံးတယ်စိတ်မတုံလုံးအောင်အဲ့ဒီနည်းလေးရှိမှာပေါ့ဖရားတွေအဲ့ဒါလေးရှိရင်ပြေးပါလေယူမလားစိတ်ကြီးပါလေတုံလုံးလို့လားယူချင်းလွယ်လွယ်လေးသောသောကပြောပြီးပြီလေလူကြည့်မလားအလုတ်ကြည့်မလားအလုတ်မြင်အောင်နဲ့ကျေနပ်မလားဘာတိမြင်ရမလားအမေမြင်မလားဓာတ်ခံကအဲ့တော့ဘုန်းကြီးဟောဓာတ်ခံဟောဓာတ်ခံဓာတ်ကျိုးဟောလေဓာတ်ကျိုးလုံးမှသူတို့ကနိညာတရဗုဇ္ဇတပတ်တာနိညာတိန္ဒရိယတံဝရနိညာတရတပ်ပနိတ္တကသုထိန်ပတ္တာမိပါဏိနံနိညာတရဗုဇ္ဇတပတ်တာတကယ်တရားအလုတ်အထုတ်ဖို့ကြင့်ကြင်ပြီဆိုရင်
တပည့်တော်တို့စိတ်ငြိမ်းအောင်ကြောင့်အကျင့်လေးပြပါဆိုရင်နေညာတရဘုဇတပတ်သားဘုဇိအကျင့်ကလွေပြီးတော့စိတ်ငြိမ်းအေးကြောင့်တတဝါတွေအတွက်ငါဖျားမမြင်ဘူးတဲ့တပည့်တော်တို့ကကျင့်ကြင်တာပါဆိုတဲ့သူအတွက်နေညာတရဘုဇတပတ်သားနေညာတိန်တရိယတံဝရတပည့်တော်တို့ကသူတို့လူတော့မကျင့်ကြင်ဘူးဒီမှာနေအောင်ရှိတယ်ညီကိုနေအောင်ရှိတယ်မောင်နှမရှိတယ်ခင်မွန်းယောက်ျားဇနီးမယားရှိတယ်အတူတူနေတဲ့သူတအူးကလုံမယ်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 ဆိုတဲ့အားသာဘာလုံမယ်ထားလုံမယ်ညာလုံမယ်နဲ့ဥဆောင်ပြီးလုံတဲ့အဲ့လိုမျိုးကိုကြင်ညင်နဲ့လုံချင်နဲ့ခေါ်တာတခုခုကြင်ညင်နဲ့လုံချင်နဲ့စိတ်ငြိမ်းအေးတော့ကြင်ညင်နဲ့လုံချင်နဲ့ဆိုရင်နဲ့တတ္တဝါတွေအတွက်ချမ်းသာဖို့ရာစိတ်ငြိမ်းအေးစိတ်တုံစိတ်ငြိမ်းအေးဖို့ရာစိတ်တုံလုံးခြောက်ချမ်းမှုကင်းဖို့ရာအတွက်ဆိုရင်ဘုဇင်အချင်းကလွဲပြီးကျင့်စရာငါမမြင်ဘူးလေနေညတရဘုဇတပတ်တံနေညတိန်တရိယတံဝရတချို့ကြတော့ထပြီးအာရပါရကြည့်မယ်လုံမယ်ဆိုတာမျိုးအမှန်တတပည့်တော်အေးအေးပဲနေရတယ်မဟုတ်တာမလုံရင်ပြီးရောမဟုတ်တာမလုံရင်ပြီးရောခုတ်ကိုယ်လေးကောင်းကောင်းပဲနေမယ်ဗျာအိုးသူ့လူလဲတပည့်တော်ကမလုံတက်မကြိုက်တာမပြောတတ်မဆိုတတ်ဘူးတပည့်တော်ပါပါအေးအေးပဲနေမယ်ဗျာအဲ့လိုအေးအေးနေပြီးတော့စိတ်မတုံလောက်အောင်နေခြင်းတဲ့လူတွေလည်းရှိတယ်နေညတရဘုဇတပတ်တံနေညတိန္ဒရိယတံဝရအေးအေးလေးနဲ့စိတ်မတုံလို့ချင်းနဲ့စောင့်စည်းတဲ့တရားတဲမှာအိန္ဒြေ၅ပါးတရားကိုစောင့်စည်းတာကလွဲပြီးငါဖျားမမြင်ဘူးတတ္တဝါတွေမတုံမလုဖဲနဲ့အေးချမ်းအောင်လို့ကြင့်ခြင်းပါကြင့်မယ်ဘုဇင်ရှောင်ခြင်းစောင့်စည်းခြင်းအိန္ဒြေ၅ပါးကြင့်ခြင်းကဘုဇင်ခုနပါစောင့်ခြင်းဣန္ဒြိယ၅ပါးတုံးတွေကမတူဘူးလေတချို့ကလုတ်တဲ့ကိုင်းနဲ့တွတ်တွတ်လက်လက်တချို့ကြတော့အေးအေးပဲပါဖြစ်တယ်။အိုးဝင်မပါဘူးငါတို့ဝင်မပါဘူးငါတို့ဝင်မပါဘူးအဲ့ထက်ငါတို့မပါဘူးလာမပြောနဲ့အမလီတချို့ကြတော့အဲ့လိုအမလီငါရှင်းမယ်အဲ့ပြတ်တာငါရှင်းမယ်မတူဘူးတယောက်နဲ့တယောက်ကငါရှင်းမယ်ငါလုတ်မယ်ငါကိုင်းမယ်ဆိုတဲ့သူအတွက်ဘုဇင်နဲ့ငါတော့အေးအေးပဲဝင်မပါဘူးရှောင်းနေဆိုရင်ပါလေသူများဓာတ်ခုတ်ရဒီလူတွေကြည့်သိပါလေသူများဓာတ်ခုတ်ရဘယ်တော့မှလက်ဝမရှိလေပင်းမဲ့စေမလို့ရှောင်းမင်းဆိုရင်တော့ဣန္ဒြေတဲ့စောင့်စည်းမင်းဆိုရင်တော့နေညတရဘုဇတပတ်တာနေညတိန္ဒြိယတံဝရနေညတရတပ္ပနေတကံသုထိန်ပတ္တမိပါဏိနံကိုယ်ကပါဠိယူပြီးကိုယ်ကသဘောကျနေညတရတပ္ပနေတကံတော်ပါပြီဖျားတချို့ရှိတယ်ဘယ်ထဲမှာကိုမပါကြဘူးဘသူနဲ့မှလည်းမတွေ့ကျင်တော့တချို့တချို့ရှိနေဘသူနဲ့မှကိုရှိလားအဲ့လိုလူတွေကတိုးတဲ့ပါလားဘသူနဲ့မှမတွေ့ကျင်တော့ဘူးဘာမှမလုပ်ချင်တော့ဘူးတိုးပြီးတိုးပြီးကြောက်လုံးလို့ဒီလောကကြီးကိုဟဲ့နင်တို့ပြောတဲ့လောကဆိုတာဘယ်ဟာလဲအိမ်ကဟာတွေပေါ့ဘသူနဲ့မှမတွေးကြည့်မမြင်ရင်တော့တော်ပြီလန့်သွားပြီလောကကြီးကိုဆိုရင်တော့တမ္ပနိတ္တကနေညာတရံတမ္ပနိတ္တကလောကတစ်ခုအကုန်လုံးကိုစွန့်လွတ်ခြင်းကလွဲပြီးတော့စိတ်ငြိမ်းအေးချမ်းငါဖျားမမြင်သုံးမျိုးဘုဇင်ခုနှစ်ပါးဣန္ဒြေ၅ပါးအလုံးကိုစွန့်ရမှာကတပါးပေါင်းတော့ဘလောက်73ပါးပေါ့အဲ့ဒါဆိုရင်73ပွဲဟောလို့ရပြီ။ကျော်သွားလည်းရတယ်တခုတပွဲစီဟောလို့လည်းရတယ်။နေညာတရဘုဇတပတ်တာဘုဇင်အကျင့်ကလွဲပြီးတော့ငါဘုရားမမြင်ဘူးစိတ်ချမ်းသာ။ဟာဘုဇင်တရားဆိုတာဘာလဲလို့မင်းဘောဓိအင်္ဂဘုဇင်ကလို့ခေါ်တယ်။ဘောဓိဆိုတာဘုရားဖြစ်တဲ့ဉာဏ်။ဘောဓိဆိုတာပစ္စေကဖြစ်တဲ့ဉာဏ်ပစ္စေကဗုဒ္ဓဖြစ်တဲ့ဉာဏ်။ဘောဓိဆိုတာယဟန္တာဖြစ်တဲ့ဉာဏ်ဘောဓိဆိုတာအရိယာမဉ္ဇဉ်ဖုံဉာဏ်သောတပတိမေဖို့တက္ကနကမိမေဖို့အနာဂမိမေဖို့အရဟတမေဖို့အဲ့ဒီဉာဏ်ကိုခေါ်သည်အဲ့ဒီဉာဏ်ဘို့ဖြစ်ဖို့အပေါင်းဖက်တာဆိုလို့လည်းခေါ်တယ် constituent ဆိုလို့လည်းခေါ်တယ် component ဆိုလို့လည်းခေါ်တယ်သူတို့ဘာသာပြန်ညင်းသူတို့ပြန်ညတစုတဝေးတဲ့ရှိနေတဲ့ထဲကတတိဓမ္မဝိစယဝီရိယပီတိပတ္တိတမာတိဥပိ္ပခာအဲ့ဒီခုနှစ်မျိုးဟာပါလေဘောဇင်ကတခုတခုစီကဘောဇင်ကအဲ့ဒီခုနှစ်မျိုးပေါင်းလိုက်တဲ့ဉာဏ်ဥ
ဥဆောင်တဲ့အဲ့ဒီခုနှစ်မျိုးကိုဘာလို့ခေါ်တာဆိုဘောဓိအဲ့ဒါကိုညာလို့ခေါ်တယ်ဘောဓိအမှန်တော့ဂဏိသတိတန်ဘောဆင်ဟောမလို့အချိန်နဲ့ရမှာမဟုတ်မရတော့အဲ့ဒီဘောဓိအကြောင်းလေးနည်းနည်းရှင်းပြဘောဓိအကြောင်းလေးဘောဓိဆိုတာစာလို့ပြောရင် enlightenment အင်္ဂလိပ်လို့ပြောရင်ဓမ္မမို့ရင်တချို့ကသုံးတယ် awakening နိုးကြတာဟိုကသိတာကြားဘူးလားမသိဘူး wake up wake up ဆိုတာအဲ့ရနိုးရင်ဘယ်လိုနိုးလဲဟုတ်တယ်မလား wake up ထတော့ထတော့နိုးတော့နိုးတော့လို့ပြောတာဘုဇ္ဇတိတိဘုံတော့ယောပုဂ္ဂလောအခြင်းပုဂ္ဂိုလ်သည်ဘုဇ္ဇတိနိုးထပြီဣတိတတမထို့ကြောင့်ဘုံတော့ဖျားလို့ခေါ်သည်တန်တာရိတန်တရာ၌တန်တရာတလျှောက်လုံးမှာအဝိဇ္ဇာဥဆောင်တဲ့ကိလေသာတွေနှိမ့်ဆက်လုံးအကြီးလို့အိပ်ပျော်နေကြတဲ့တတ္တဝါတွေတဲ့မှာပရမဇုနိုးကြတော်မူတဲ့ပုဂ္ဂိုလ်မို့လို့ဗါလဲဘုရားပြန်ပြောမယ်နော်ဘုရားဖြစ်သွားတယ်ဆိုတာဘာလို့ဒါလဲနိုးကြတော်ကိလေသာအိယံကနေဘာဖြစ်လဲနိုးကြပြောတော့ပြောဘူးလေသူတို့မမှတ်မိဘူးလားမသိဘူးနိုင်ငံညာမှာဟောခဲ့တာနဲ့တူတယ်သူတို့မဟောရသေးလောက်ဘုရားရှင်ကိုရောမြတ်ကြီးဟာဘလို့ပုဂ္ဂိုလ်မျိုးကြီးလဲအိပ်နေတဲ့သူတွေကြားထဲမှာနိုးထနေတာအိပ်နေတာဘသူတွေအိပ်နေတာဆိုပုထုဇဉ်တွေအိပ်နေတာဘသူတွေအိပ်နေအိပ်တဲ့အခါမှာတောက်လျှောက်အိပ်ပြောသလားအိမ်မက်မသေးလားဟမ်အိမ်မက်မက်နေတဲ့ပုဂ္ဂိုလ်ဟာကိုယ်အိမ်မက်ကိုကိုယ်အဟုတ်ထင်းနေနိုးသွားမှာမဟုတ်မှန်းသိတယ်တော့ပေါက်လားအိမ်မက်မက်တဲ့သူဟာမက်နေတဲ့အချိန်မှာကိုယ်အိမ်မက်ကိုအဟုတ်ထင်နေတယ်လူတွေအိမ်မက်မက်ဖူးပါတယ်တခါလေးဈေးထဲရောက်တယ်တခါလေးကြောင်းမှရောက်တယ်တခါလေးဝေယဝဆတ်လုံတယ်တခါလေးထမင်းစားနေတယ်တခါလေးစားပွဲရောက်နေတယ်အိမ်မက်ပါလုံမက်နေတာအဲ့ဒီအိမ်မက်မက်တဲ့အချိန်မှာတယောက်ယောက်ကနေပြီးတော့ဟဲ့နေအိမ်မက်မက်နေတာနေအိမ်မက်မက်နေတာလို့ပြောအိမ်မက်ထင်းမှာပဲတယောက်ကလာသတိပေးလက်ခံကိုခါကိုတော့ဗာလေအဟုတ်ပဲကိုခါကိုတော့အဟုတ်ပဲနိုးတဲ့အချိန်ကျတော့မဟုတ်မှန်းသိပြန်ပြောမယ်အရေးကြီးတယ်အိမ်မက်မက်နေတဲ့အခါမှာအိမ်မက်မက်တဲ့အသူကိုပြောလို့လည်းမရဘူးပြောလေလက်မခံဘူးအဲ့သားတွေကအိမ်မက်တကယ်မဟုတ်ဘူးတကယ်မဟုတ်ဘူးပြောလေလက်မခံဘူးရှင်းလားနိုးမနိုးမသူသိတာလားအလကအိမ်မက်တီးပဲကွာဘာမှမဟုတ်ဘူးလို့နိုးတဲ့အခါကျတော့သူသိတာကသူများပြောမှသိတာလားသူကသူသိတာဟုတ်လားလေးသိင်ချင်းနဲ့ကဘာတသိင်ဘုရားရှင်ကိုရောမြတ်ကြီးပုထုဇဉ်ဘဝနဲ့ပါရမီဖြည့်ခဲ့သည်တချို့တချို့ပုဂ္ဂိုလ်တွေတကယ်တတိကုရိယဉာဏ်လေးတွေအားကောင်းလာရင်ဘုဂတုတ္တရှိလာရင်အိမ်မက်ထဲမှာကိုယ့်ဟာကိုပြန်ပြီးတော့စိတ်ကြည်တတ်သည်သူတို့တော့မသူတို့အိမ်မက်ထဲမှာပြန်ပြန်စိတ်တာအိမ်မက်ထဲပြန်ပြန်စိတ်တော့စိတ်ရင်းနဲ့နာတယ်နာတော့မှကိုယ့်အိမ်မက်ကိုမဟုတ်ဘူးဟာနာလားပဲအိမ်မက်ထဲမှာကိုအဟုတ်အိမ်မက်မဟုတ်မှန်းသိအောင်အိမ်မက်မဟုတ်မှန်းသိအောင်လုပ်ပေးပဲအစ်စ်လိုထင်းထင်းနေတာလေတပုံကြီးကဲဖျန်းရှင်ကိုယ်တော်မြတ်ကြီးအကြောင်းပြောကြဆိုလေးတင်ရှင်နဲ့ကဘာတသိမ့်ပါရမီဖြည့်လာတာအဲ့ဒါဗာမက်လာတာအိမ်မက်မက်လာတာဖျားဖြစ်မှဗာဖြစ်တော့နိုးတာအိမ်မက်မက်ဖူးတဲ့သူတွေရှိသည်ဒီဘဝဒီဘဝအိုးအမျိုးသမီးတွေပြောမယ်မျိုးသားတွေပြောလို့ဖြစ်ချင်းဖြစ်မယ်ဖြစ်မှာလေတို့ချက်ဒီလက်ရှင်ကိုချင်းတဲ့လူတွေပါတယ်လေအိမ်မက်ထဲမှနေတခါတွေဘာဖြစ်လဲဒီလက်ရှင်ဖြစ်နေတာဟုတ်လားဒါအမျိုးသမီးတွေပြောတော့ဟာအမျိုးသားတွေပြောရင်တော့ဖုန်းဖုန်းကိုချင်းတဲ့လူတွေပါလားအိမ်မက်ထဲမှနေဖုန်းကြီးဖြစ်နေကြတာရှိတယ်โอ้ตุนองกองโนมะไอ้ขินกุสိတ်กะบาผิดท้าตะเลยตีละရှင်ผิดฉิไอ้แม่แท้มากูตีละရှင်พุ่งนี้ผิดฉิไอ้แม่แท้มาพุ่งนี้ตะเทผิดฉิไอ้แม่แท้มาตะเทหุล่ะปัญญาชีผิดฉิไอ้แม่แท้มาปัญญาชีปริตติอะมะจีเนี่ยหลุยผิดฉิไอ้แม่แท้มาปริตติเนี่ยมะจี
ကိုယ်အိမ်မဲ့ထဲမှာကိုဖြစ်ချင်လို့မဖြစ်ဘူးလားဖြစ်လားဖြစ်လားအိုးသူတော်ကောင်းတို့ညံနေစဉ်းစားလိုက်စမ်းပါဘဝတန်ត្រာတစ်လျှောက်လုံးကအခုထိဘုံကြီးဖြစ်ချင်တဲ့အိမ်မဲ့မျိုးမက်နေတဲ့ဥစ္စကိဏတထေးဖြစ်ချင်တဲ့အဖြစ်မျိုးမက်နေကြတဲ့တထေးတွေရှင်မင်းအဖြစ်မက်ချင်ကြတဲ့မက်နေကြတဲ့ဖြစ်နေကြတဲ့ရှင်မင်းနေဘဝတစ်ခုစီတစ်ခုစီဆိုတာဒီအိမ်မဲ့တစ်ခုစီတစ်ခုစီပဲသဘောပေါက်လားတ냐ကိုအိမ်မဲ့တစ်ခါမကဘူးမက်တဲ့သူတွေတပုံကြီးသဘောပေါက်လားမသိဘူးခုပြောတာလူဘဝဆိုတာအိမ်မဲ့ပါလောကဆိုတာအိမ်မဲ့ပါဖယားပြောတယ်အကျဉ်းကြီးပြောတယ်ခဏခဏပြောတယ်လက်မခံဘူးဘာလို့လက်မခံတာလဲအိမ်မဲ့မက်နေတဲ့သူကိုမနှိုးမချင်းပြောလို့မရဘူးမရဘူးဟုတ်လားကိုလာကြီးခေါင်းငိမ့်တာတွေ့တော့ပေါ်လာမန္တလေးမှာဆိုင်ဖွင့်နေတယ်ဖွင့်လို့မရဘူးလေရရန်ကုန်မှာဆိုင်ဖွင့်နေတယ်ဖွင့်လို့မရဘူးလေရဟိုနားဖွင့်နေတယ်ဒီနားဖွင့်နေတယ်မအိတ်ခင်မအိတ်ခင်ကစိတ်ထဲမှာဖြစ်သမျှတွေအိတ်တဲ့ထဲမှာအိမ်မက်မက်တယ်လို့အနုတ္တယကိလေသာကဖြစ်ချင်တဲ့ဖြစ်เสียမှန်သမျှကိုလောကကြီးမှာမပါလို့လားဖြစ်နေတာရှင်းရှင်းမေးလိုက်မယ်တထေးဖြစ်နေတာတကယ်လားအိမ်မက်လားအိမ်မက်ကနိုးရင်တထေးပိုင်နဲ့ပြစ်စီမရှိတော့ဘူးကိုလည်းပဲအတီလေးနိုးသွားရင်တထေးပိုင်နဲ့ပြစ်စီမရှိတော့ဘူးဆိုတာသဘောပေါက်တယ်ဒါပေမဲ့ဟောင်းနေပြောနေရတာကမင်းတို့သေရင်ပြစ်စီထားခဲ့ရမှာကြီးပဲပြောနေရတို့ကအဲ့လိုမပြောချင်ဘူးတို့ပြောချင်တာကအတီတရားရှိနိုင်ရင်အိမ်မက်ဆိုတာသိသွားတယ်ကိုပိုင်တာဘာမှအတီတရားလေးဝင်လိုက်စမ်းမှာဆိုင်ဖွင့်ရင်ဖွင့်လို့မရဘူးလားအဲ့ဒါဘာလို့တာလဲအိမ်မက်မဲ့နေတာကုမ္ပဏီရောကုံကုံပြောမယ်ကွယ်တရားဖြစ်ချင်းဖြစ်လို့ရတဲ့အိမ်မက်နတ်ဖြစ်ချင်းဖြစ်လို့ရတဲ့ဗြမာဖြစ်ချင်းဖြစ်လို့ရတဲ့32ပုံအနည်းမှာကိုဖြစ်ချင်းတာကိုဖြစ်လို့ရ။ဟောတခါတလေငေတုံးကများလीအချိန်မရှိအချိန်ရှိမိုးချုပ်ထီဘလုံးကန်အဖေရိုက်တော့မှာပဲဆိုပြီးပြန်လာတော်သေးတယ်အဖေကအဲ့ဒီနေရာခရီးသွားရိုက်မခံရဒါမှပြန်လာရင်သိရင်ရိုက်တော့မှာပဲဆိုပြီးတော့အဖေရိုက်မှာကိုကြောက်တဲ့စိတ်နဲ့အိတ်တာအိမ်မက်ထဲမှာဘာဖြစ်အဖေရိုက်တာခံရတယ်အဲ့ဒီလိုမျိုးအဲ့ဒီလိုမျိုးအကုသို့မလုပ်ချင်မဲနဲ့လုပ်ကြတဲ့သူတွေလုပ်ထားမိလို့ကြောက်နေတဲ့သူတွေဟာငရဲတရိစ္ဆာန်ပိတ်တာအသူတကယ်မှာဘာလုပ်ခံရမှာအဖြစ်ခံရအောင်မှအိမ်မက်မက်တာပဲအဲ့ဒါမြင်သွားလားဟောမဟုတ်ဘူးသူကတော့ဒီတရားဟုတ်တယ်ဟုတ်တယ်ငငယ်ညမ်းမှာဒီတစ်ပတ်မှာဟောခဲ့လေပြီးမတိုင်ခင်နေရညာဟုတ်အိမ်မက်မက်နေတာအဲ့ဒါကိုသဘောပေါက်နိုင်ဘလို့ကောင်းနိုင်လေဟုတ်လားဒါပြောလို့သာပြောရတာဟောလို့သာဟောရတာပါအိမ်မက်မက်တဲ့သူကဘလို့ဟာအဲ့ဒါအိမ်မက်ကြီးမဟုတ်ဘူးလို့ပြောလက်မခံဘူးအမျိုးသမီးဖြစ်နေတာအိမ်မက်မက်နေတာအမျိုးသားဖြစ်နေတာအိမ်မက်မက်နေတာတထေးဖြစ်နေတာဆင်းရဲသားဖြစ်နေတာရှင်မင်းဖြစ်နေတာဝန်ကြီးဖြစ်နေတာအကုန်လုံးဟာအိမ်မက်မက်နေတာအဲ့ဒါလေးကိုသာသဘောပေါက်စေဟုတ်လားသဘောပေါက်လားအိမ်မက်မက်နေတာလို့သဘောပေါက်လိုက်တာနဲ့တပြိုင်တည်းအေးတို့ပထမအဦးဆုံးမော်ဘီမှာတရားစခန်းဖွင့်တော့၁၇ရက်လာမသိဟုတ်တယ်နော်ဦးသိန်းတောင်းဖို့ဖွင့်အဲ့ဒီမှာကလေးမလေးတယောက်ဆိုရှင်မသီလာစဆောင်တိတိချာချာလောက်ကြပါအကြောင်းမှဒီတောင်းဖို့ဖွင့်တဲ့ဒီတရားစခန်းကပထမအဦးဆုံးမှာဆန်းစားခြင်းသေသေးချာချာတရားအလုပ်အားထုတ်မှနောင်လဲပဲတရားစခန်းတွေကတရားကိုစိတ်ဝင်စားတဲ့လူတွေပါမှာဒီလူတွေစိတ်ဝင်စားကြမှာအဲ့ဒီကလေးမလေးတယောက်ကရှင်မသီလာဆောင်ကလေးမလေးဆိုပေါ်တယ်30ပေါ်တယ်30ဝန်းကျင်ညကျတော့အိမ်မက်မက်တာဥပုသောင်းကြတာပေါ်တရားစခန်းဆက်ရဲစခန်းပဲညကျတော့အိမ်မက်မက်တော့အိမ်မက်ထဲမှာသူဗိုက်စားနေတယ်နဲ့တူပါတယ်ထမင်းဝင်းကြီးနဲ့သူ့ဧည့်သည်လို့တော့သူကကြွေးတာပေါ့သူစားချင်တဲ့ဟင်းတွေကြီးပဲအကုန်လုံးဟိုမှာအိမ်မက်ထဲမှာအင်ရှင်ကအကုန်ချက်ကြွေးထားတာဗာလေသူစားချင်တဲ့ဟင်းတွေကြီးပဲအင်ရှင်ကချက်ကြွေးထားတာသူကသူကသူမဲ့နေရလားတသူမဲ့နေတာကိုယ်ကနဲ့ကိုယ်ဆိုတာအဲ့ဒါကိုယ်ကိရိတာနဲ့ကိုယ်ဆိုတာအဲ့ဒါအိမ်မက်ထဲမှာကတော့သူတို့ကြွေးတာသူတို့ကြွေးတာသူတို့ချက်ကြွေးတာလို့ထင်သူကြိုက်တဲ့ဟင်းတွေကြီးပဲဘိုက်ကလေးတော့အားစားနေတာ
ထိုင်နေထိုင်ပြီးစားမယ်လေလက်ကလေးဆေးဒါမှမဇွန်ခရင်လေးယူလိုက်ရောဟဲ့ငါဥပုပ်ကြီးနဲ့ဆိုလန့်လို့တော့ဟုတ်လားအိမ်မက်မက်ပြီမဲ့တတိအားမကောင်းလားကောင်းလားအိမ်မက်မက်ပြီနဲ့ညံမကောင်းလားကောင်းလားအဲ့ဒီစိတ်ဓာတ်မျိုးအဲ့ဒီစိတ်ဓာတ်မျိုးအိမ်မက်ထဲမှတော့ရှစ်ပါးသီလာမလွန်ကျူးဘူးဟာညနေကြီးဘယ်နဲ့ငါဥပုပ်နဲ့ဟာဆိုပြီးတော့အဲ့ဒါတရားအထုတ်တာအိမ်မက်မေတ္တာချင်းတူတူအိမ်မက်ထဲမှာတင်သီလရှိအောင်နေတာအိမ်မက်မေတ္တာဟုတ်ပြီမဘလောက်ကောင်းသမာဓိရှိအောင်နေတာပညာရှိအောင်နေတာကုသိုလ်တွေလုပ်နေတာအိမ်မက်မေတ္တာချင်းတူတူဘလောက်ကောင်းအိမ်မက်တော့အိမ်မက်ပါပဲမဖူးလားအိမ်မက်ထဲမှာကုသိုလ်ကုသိုလ်အိမ်မက်တွေမက်တဲ့သူဟာအပြင်မှာကုသိုလ်တွေများများလုပ်အကုသိုလ်အိမ်မက်တွေမက်တဲ့သူဟာအပြင်မှာအကုသိုလ်များများလုပ်လို့ဓမ္မသဘောနဲ့ပြောရင်အတွင်းပြင်မရှိတော့ဘူးတဲ့ဒီဘဝဖြစ်နေတာကအိမ့်မဲ့ဒီလိုဆုံးနေကြတာကအိမ့်မဲ့အိမ့်မဲ့နော်အဲ့လောက်ကလေးသဘောပေါက်ရင်ကိုတော်တော်ဟုတ်သွားတာယောပုဂ္ဂလောအရှင်ပုဂ္ဂိုလ်ဒီဘုဇ္ဇတိနိုကြဤဣတိတသမန်ထို့ကြောင့်သောပုဂ္ဂလောထိုပုဂ္ဂိုလ်ဒီဘုဒ္ဓဖျားမိဤကိတ္တတန်နေနဲ့အိမ်မောကြနေတဲ့တတဝါတို့တွင်ပထမဦးဆုံးနိုးကြလာတဲ့ပုဂ္ဂိုလ်ကိုဖယားလို့ခေါ်သည်အရေးကြောင့်ရှိပြီမိရဲ့ထင်းရင်နဲ့တယောက်နိုးပြီဆိုရင်သူတယောက်ထဲပြေးမှလာနောက်လူတွေနိုးမှဟုတ်ကဲ့လားကဗာကြီးမီးလောင်နေသည်တသန္တရံလုံးမီးလောင်နေသည်စကြဝဠာတစ်ခုလုံးမီးလောင်နေသည်တသန္တရံလုံးမီးလောင်နေသည်ဖယားရှင်ကိုတော်မြတ်ကြီးကပထမဦးဆုံးနိုးတာနိုးတော့တပားတည်းသွားပါတော့လားဒီလူတွေကိုယ်အိမ်မှာအဖေကိုယ်အိမ်မှာအမေကိုယ်အိမ်မှာအကိုကြီးအမကြီးကိုမီးထင်းရဲ့တန်ချောင်းခောက်တန်ကိုစကြပြီတဲ့ကိုထုတ်ကိုဆွဲပြီးပြေးမလားဘာလို့ဦးမနိုးမဟီဟီမီးဟီမီးထားကြတဲ့သူ့ထုတ်လဲသူ့သိမ့်နဲ့နိုးလဲနိုးတယ်လူတိုင်းနိုးလားမနိုးလားတချို့ကနိုးတယ်ငငဲနဲ့လှုပ်ပြီးတော့ဘာလို့ပြန်အိပ်ရောဟုတ်လားတချို့ကျတော့နိုးတယ်ပြက်ကနေဆိုကိုထတာပြန်အချင်းစိတ်ကိုမရှိတော့တချို့ကျတော့နိုးတယ်နိုးတာလည်းသိတယ်နိုးလည်းနိုးတယ်ဘာပြန်လှုပ်ချင်သေးတချို့ကလှုပ်သေးတယ်အရှင်ဘုရားတရားဟောတဲ့အချိန်ကျတော့တကယ်ကိုပဲရှင်ဘုရားတရားဟောနေရင်တကယ်ကိုပဲဟိုအိမ်ပြန်တော့လေတရားကပါသွားပါတယ်အိမ်ကျတော့ကြာတော့ဟိုဘက်လှည့်ပြီးတော့ငင်းဒီဘက်လှည့်ပြီးတော့ငင်းနဲ့ဟုတ်လားပြောချင်တာလေးတစ်ခုရှိတယ်အခုအိမ်မက်ကဖယားနိုးသွားတာသိပြီနော်ကျန်တဲ့သူတွေကလည်းနိုးအောင်လို့ပြောပြတယ်နော်သက္ခုံဥဒ္ဓပါတိညာဏံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိဘယ်နှမျိုး၅မျိုးသက္ခုံဥဒ္ဓပါတိညာဏံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိသက္ခုံဥဒ္ဓပါတိမျက်စိပွင့်ပြီနောက်ဆုံးသွားလိုက်အာလောကောဥဒ္ဓပါတိအလင်းရောင်လာပြီဘယ်နှမျိုးလဲ၅မျိုးမှာ၂မျိုးပဲပြောတာသက္ခုံဥဒ္ဓပါတိဆိုတာဒီဉာဏံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိဉာဏ်အာလောကောဥဒ္ဓပါတိကဉာဏ်မဟုတ်ဘူးဥပမာနဲ့ဒီမှာပြောတာဉာဏ်မဟုတ်ဘူးလို့ပြောတာနော်၅မျိုးလုံးကိုဉာဏ်ပြောလိုက်ရညာရဲ့တတိတွေလို့ပြောလဲရတယ်။အိမ်မက်မက်တဲ့ပုဂ္ဂိုလ်ဟာမနေ့9နာရီမှနိုးပြီဆိုပါလို့ဟုတ်ပါနော်။မနေ့6နာရီနိုးပြီဆိုပါလို့မျက်လုံးလေးလေးဖွင့်ရသည်အပြင်မှာကလည်းလင်းလဲလင်းနေရသည်စက်ခုံဥဒ္ဓပါတိမျက်လုံးလေးဖွင့်လိုက်ပြီးအန်လောကဥဒ္ဓပါတိနေအောင်လဲလက်နေသည်နေအောင်လဲထွက်နေပြီ။မြင်သွားလားခုပြောတာ။အဲ့ဒါကိုဘာလို့တည်းခေါ်တာလဲ။နိုးတယ်ခေါ်တာနိုးတာဒီမျက်ဆုံးဖွင့်ုံနဲ့နိုးတယ်ခေါ်မှာတကယ်နိုးတဲ့အချိန်နိုးတာဒီသက္ခုံဥဒ္ဓပါတိအာလောကဥဒ္ဓပါတိတကယ်လို့မြညအတကောင်မှာသက္ခုံဥဒ္ဓပါတိမျက်လုံးကြီးဖွင့်ပြီးဟုတ်တယ်နော်သက္ခုံဥဒ္ဓပါတိမျက်လုံးကြီးဖွင့်ပြီးညတကောင်ဘာဆက်လုပ်မလဲထပ်ပြီးအလုပ်လုပ်မလားဘာဖြစ်လို့
အလင်းရောင်မလာသေးလို့ဓမ္မစကပိုတနသုတ်တံကိုအဲ့လိုမျိုးသိစေချင်စက်ခုံဥဒ္ဓပါတိညာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိတကယ်နိုးရတဲ့အချိန်ကနိုးတဲ့အချိန်ဆိုတာရှိတယ်နိုးတဲ့အချိန်ဆိုတာရှိတယ်တဲ့ဘယ်အချိန်လဲအာလောကဥဒ္ဓပါတိအလင်းရောင်ပေါ်တဲ့အချိန်အဲ့ဒီအချိန်မှာနိုးမှအလုထလုတ်သည်အလင်းရောက်မပေါ်ဘဲနဲ့အလုံးလုံးနေရင်ဒုညီမတယောက်တော့ရှိပါတယ်ညာကြီးမှအလုထလုတ်တယ်ဘာလုတ်တလေညနှားမှနေတယ်ရေခတ်တာ9ခေါက်6ခေါက်9ခေါက်အိုးပြည့်တယ်ပြီးတဲ့မှအိုးလေးပုံးလေးပြန်ချပြီးအိတ်တာအိမ်မက်မက်တာညလုံးလေးပွင့်နေအလုံးလေးလုတ်တာပဲဒါပေမဲ့မောင်မဲနေတာဘာဖြစ်နေတာလဲအိမ်မက်မက်နေတာတကယ်တရားရသွားတယ်ဆိုတာဉာဏ်မျက်စိလဲပွင့်တယ်တက္ကလောကလုံးရဲ့ဒုက္ခသစ္စာလဲထင်ထင်ပေါ်သည်ဟုတ်လားလောကရဲ့သဘောကြီးကလဲထင်ထင်ပေါ်တယ်အရှုခံအာယုံဓမ္မတွေဆိုတာလဲထင်ထင်ပေါ်တယ်အတိဉာဏ်မျက်စိလဲပွင့်တယ်အဲ့ဒါမှတရားရတယ်ခေါ်တယ်တချို့ပင်ကိုကြတော့အတိဉာဏ်ရှိသည်နှမျိုးစီကကောင်းတယ်ဒီရဲ့အထဲမှာလीသံသနာနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမကောင်းတာရှိနေတယ်စောင့်တုပ်ရောက်လာလို့အတိညာဏ်ကရှိပါသည်အတိညာဏ်ကတော့ရှိတယ်တကောင်ရံမှာမျက်လုံးပွင့်တယ်လို့မျိုးသူလှုပ်ချင်ရှောက်လို့ကုန်တာသူလှုပ်ချင်ရှောက်လို့ကုန်တာဖျားဖြစ်သွားတယ်ဆိုတာအချိန်တန်မှဖြစ်တယ်ဆိုတာတကောင်မှနိုးတာလားမိုးလင်းမှနိုးတာရှင်းလားလေးတင်ချင်တဲ့ကဘာတသိမ့်ဘာလို့ကြားတာဟုတ်တာတညာလုံးအိတ်နေရတာဟုတ်တယ်မလားအချိန်မကြသေးဘူးဘာလို့၄သိန်းချီနဲ့ကဘာတသိန်းဘာလို့၈သိန်းချီနဲ့ကဘာတသိန်းဘာလို့16သိန်းချီနဲ့ကဘာတသိန်းလို့ဆိုတဲ့အဖြေတွေပြောပါလေမျက်လုံးကလည်းပွင့်ရမယ်အလင်းရောင်ကလည်းရှိရမယ်အရေးကြီးတာကအလင်းရောင်လာဖို့အရေးကြီးတာလားမျက်လုံးပွင့်ဖို့အရေးကြီးတာလားဟမ်ကိုယ်နဲ့ဆိုင်တာအလင်းရောင်လာဖို့လားမျက်လုံးပွင့်ဖို့လားမျက်လုံးပွင့်ဖို့ကိုယ့်မျက်လုံးလေးကိုဖွင့်လိုက်တာဖျားရောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်ဗုဇ္ဇတိမျက်လုံးလေးဖွင့်လို့နိုးလိုက်ပါပြီဣတိတ္တမထို့ကြောင့်သောပုဂ္ဂလောထိုပုဂ္ဂိုလ်သည်ဗုဒ္ဓဖျားမည်ဖျားဆိုတာအဲ့ဒါပဲတဲ့နိုးတော်တာဘာနိုးတော်တာလဲစက္ခုစက္ခုဥဒ္ဒပါတိနဲ့အာလောကဥဒ္ဒပါတိနှစ်ခုဆုံသွားတာပဲအခုသာသနာတွင်ဆိုတာဒီအာလောကဥဒ္ဒပါတိဟောပြီးပြောပြီးတဲ့တရားတော်တွေရှိနေလို့လောကကြီးမှာနေအောင်ကြီးထွက်နေတာဗုဒ္ဓဒိသောအနုပ္ပန္နောဗုဒ္ဓဒိသေအနုပ္ပန္နေဘုရားရှင်ကိုတော်မြတ်ကြီးဒီဟုတော့နေမင်းတာမပွင့်ရင်ခန္ဓာအာယနာဓာတ်သစ္စာအိန္ဒြေနံယုတ်ဆိုတဲ့နာမည်လေးတောင်မှမကြားနိုင်ဘူးဟုတ်လားဒါတော့ဘုရားရှင်ကိုတော်မြတ်ကြီးကိုဘာနဲ့နှိုင်းတာလဲနေမင်းကြီးနဲ့နှိုင်းတာစက္ခုံဥဒ္ဓပါတိအာလောကဥဒ္ဓပါတိဘယ်နှမျိုးဆုံမှနိုးမှဒါမြင့်ဓမ္မစကပုတ္တနာသုတ်တံတရားတော်ကြီးကြီးစံဘယ်လောက်ကြည်နေဖို့ကောင်းတောင်းပန်ပါလေတောင်းပန်ပါလေအခုအခုအချိန်မှသကောင်းရံကိုမျက်စိမိတ်ရံကနေဖွင့်ကြည့်တာမျိုးမဟုတ်လုံးနေဖျားပွင့်တဲ့အချိန်ဟာနေထွက်တဲ့အချိန်သာသနာတွင်ဟာသာသနာပဟာသကောင်းရံအချိန်သာသနာပမှာမျက်လုံးဘလောက်ပွင့်ပွင့်တရားမရဘူးဆိုတာအဲ့ဒါရှင်းလားသူတို့တော့မသိဘူးဟေတို့ကတော့ပြောရတာတော့အရသာရှိတယ်အစာအိမ်လည်းပဲရောက်သွားတယ်မလို့နော်စက္ခုံဥဒ္ဓပါတိနော်အဲ့ဒါကြောင့်ပါဠိတော်တွေရိုးရိုးရင်းလည်းဘလောက်အရသာရှိတယ်လဲဆိုတာအဲ့ဒါစက္ခုံဥဒ္ဓပါတိမျက်လုံးနဲ့ပွင့်ပြီးဘယ်ချိန်ပွင့်တာအာလောကဥဒ္ဓပါတိသာသနာတော်ကြီးလည်းလင်းနေပြီဘာလင်းတာလဲယုတ်တ္တနန္တယုတ်ခန္ဓာနံခန္ဓာခန္ဓာ၅ပါးအာယနာတ္တသစ္စာဓမ္မသဘောတွေကိုထင်ထင်ရှားရှားမြင်နေဘယ်သူကြောင့်မြင်တာလဲနေထွက်လို့ဘယ်နေထွက်တာဖယားတိဟုသောနေထွက်တာဖယားတိဟုသောနေတာမထွက်ဘူးဆိုရင်မျက်လုံးဘလောက်ပွင့်ပွင့်ရမ်းလျှောက်တာသာသနာပမှာဘာလို့အရိယာမဖြစ်တာလဲသိပြီလား